ສະມາດໂຟນນີ້ຫາລູຣາຍແນ່ຈင်ປົວມາບໍ່ຊິມະພິດອະໄສປາຍຕະຄູລູພິດລະນີ້ບິລູပြောລູຍາແດອະຄຸນົກປາຍມາສະມາດໂຟນອະຕິດດວຍຫາແລນີໄດນີ້ປາລູປ່ຽນຊາລາອອງສະໄດຖົດລະນີ້ຫາສໍລະຢືເຊສຍາຢູ່ຫາແລປູປູມຍາລະແດຢືເຊສຍາດີອະແຊມຍາລະແດນົາມາກູ້ໂຕແດແຕກແຕ້ຕົງໄວແນ່ຟົນຕະລົງກູມັນມັນກັນກັນຢືເຊໄນບູຫາແລອີຈີລະບີສໍລະທີນີ້ວິດີໂອມານານາລະບິລູເບແມ່ຫົວເວນູ
United Radio Channel ရဲ့ Facebook နဲ့ YouTube Channel ကို Like and Subscribe လုပ်ဖို့ပြောချင်ပါသေးတယ်။အားလုံးမင်္ဂလာပါ။ United Radio Channel ကနေပြီးတော့အားလုံးကျေးဇူးလိုက်ပါရစေ။အခုနနာလက်ထက်မှာရောက်ရှိနေတာကတော့ Huawei Nova 9 SE ပါ။အခု Huawei ရဲ့ Nova Series 3ကဒီဇိုင်းပိုင်းရော feature ပိုင်းရော price range အရာရောလူကြိုက်များခဲ့တဲ့ series လို့ပြောလို့ရတယ်။အခု Nova 9 SE display က 6.78 inches full HD plus punch hole display ကို 90Hz refresh rate ပါတယ်။ OLED display ရောမဟုတ်ဘူး IPS LCD ပဲ။ဒါပေမဲ့အရောင်ထွက်တော့တော်တော်လေးကိုကောင်းတယ်။ 6.78 inches ဆိုတော့ video ကြည့်တာ game ကစားတာမျိုးမှာတော်တော်လေးအားရပါရရှိတယ်။ဒီဖုန်းမှာ camera ဘိုင်းကိုတော်တော်လေး upgrade လုပ်ပေးထားတာကိုတွေ့ရတယ်။နောက်ဖက်က face shape camera ဘန်နဲ့မှာquad camera setup ပါတယ် main camera က 108 megapixel f1.9 ultra wide က 8 megapixel ပြီးရင် 2 megapixel micro camera နဲ့ 2 megapixel depth camera ပါတယ် camera quality ကနာနာစံကြည့်ရတဲ့တော့က matrix phone တစ်လုံးနေနဲ့တော်တော်လေးကိုကောင်းတယ်နိုင်မုံမှာလည်း noise တော်တော်လေးနေပြီးတော့ over processing လုပ်ထားသလိုမျိုးမဖြစ်တဲ့ပုံထွက်မျိုးရတယ်108 megapixel high resolution mode နဲ့ရရင်တော့ processing time နည်းနည်းဆောင်ရတယ်108 megapixel high resolution mode နဲ့ရိုက်ထားတဲ့ပုံတွေက file size က 40 megabyte လောက်ဖြစ်သွားပြီးတော့ detail လည်းနည်းနည်းပိုကောင်းတယ်တကယ်လို့ကိုကဓာတ်ပုံရိုက်ပြီးလို့ရှင်အရင်ကြီးပစ်ဆက်ပြီးလုတ်တက်တဲ့သူမျိုးမဟုတ်လို့ရှင်တော့ပစ်ဆက်ပြီးနေလုတ်ထားတဲ့ 3 megapixel resolution mode နဲ့ရိုက်တာက storage space လည်းတက်တာလို့ noise လည်းပုံနေတယ်ပြီးလို့ရှင် processing time လည်းပိုပြီးတော့မြန်တယ် telephoto camera တသက်မပါပေမဲ့ 2x digital zone နဲ့ရိုက်ထားတဲ့ပုံတွေကလည်း quality မဆိုးလို့ပြောရမယ်ကျန်တဲ့ ultra wide နဲ့ micro camera တွေရဲ့ image quality ကိုလည်း smart photo မှာကြည့်လို့ရပါတယ်selfie camera က 60 megapixel ပါပြီးတော့ selfie camera ရဲ့ quality ကိုတော့နည်းနည်းတော်တော်လေးသဘောကျ selfie effect တွေကနားတော့လေဟိုးအင်က camera 360 နဲ့ရိုက်ထားသလိုမျိုးသဘာဝမကျလောက်အောင် effect တွေများပြီးတော့ချောမသွားတာမျိုးမဟုတ်ဘူးနော်သဘာဝကျကျလေးနဲ့ကြည့်လို့ကောင်းတဲ့ပုံထွက်မျိုးရတယ် video ဘိုင်းမှာတော့ 1080p resolution ထိပဲရိုက်လို့ရတယ် dual view mode နဲ့ရိုက်မယ်ဆိုလို့ရှိရင်တော့ရှင်းနောက် camera နှလုံးနဲ့တစ်ပြိုင်တည်းရိုက်လို့ရတယ် video quality ဘလို့ရှိလဲဆိုတာကိုတော့ smart footage မှာကြည့်လို့ရပါတယ်performance နဲ့ဆိုင်တဲ့ specification ပိုင်းမှာဆိုလို့ရှင်တော့နည်းနည်းလေး workshop ထားရလို့ပြောလို့ရမယ်အထူးသဖြင့်ကတော့ SoC ပေါ့ SoC က Snapdragon 606 nanometer SoC နဲ့ RAM 8GB storage 128GB ပါတယ် gaming tasks မှာ PUBG ကို graphic balance မှာ frame rate median အထိပဲအမြင့်ဆုံးထားပြီးတော့ဆော့လို့ရတယ်တခုကောင်းတာက graphic stress test တွေမှာဖုန်းကပူလာတာမျိုးမရှိသလောက်ပဲ battery life ကလည်းတော်တော်လေးခံတယ်သူ့မှာ battery က 4000mAh ပါပြီးတော့ 66W super charge ပါတယ် Huawei website မှာ claim လုပ်ထားတာကတော့ minute 20အသုံးယူနဲ့ 75% အားပြည့်တယ်လို့ပြောတယ် battery life က video playback text မှာ2နာရီကို 30% လောက်ပဲကုန်တယ် dual sim slot ပါပြီးတော့ micro SD card slot မပါဘူးအခုနာပြောတာကလည်းသုံးသောက်ရှိသွားပြီဆိုတော့ကြံတာကတော့ဈေးနှုန်းကတော့အခုဒီ Huawei Nova 9 SE ရဲ့ဈေးနှုန်းက 5,900 ကျပ်အခုလက်ရှိမှာနိုင်ငံခြားငွေဈေးတွေကလည်းတက်နေတဲ့အချိန်ဖုန်းဈေးတွေကလည်းတက်နေတဲ့အချိန်ဆိုတော့ဒီဈေးနဲ့ဆိုရင်မစိုးလို့တော့ပြောလို့ရတယ်နော် overall အနေနဲ့ကြည့်မယ်ဆိုလို့ရှိရင် display ဘိုင်းမိုက်တယ်ကင်မရာဘိုင်းကိုလည်းသဘောကျတယ်နောက်ဒီ fast charging ဘိုင်းမှာဆိုလို့ရှိရင်လည်း 66W နဲ့ 4000mAh battery နဲ့ဆိုတော့အဆင်ပြေတယ်ဖုန်းနဲ့ gain ဆော့ဖို့အဓိကထားတာမဟုတ်ဘူးဆိုလို့ရှိရင်တော့ Huawei Nova 9 SE ကရွေးချယ်ဖို့အတွက်စဉ်းစားသင့်တယ်လို့တော့နားထောင်ထင်တယ်ကျွန်တော်ကတော့ Huawei Nova 9 SE ရဲ့ software ဘိုင်းက Huawei Mobile Service ကိုအဓိကထားပြီးတော့သုံးထားတယ်ဆိုပေမဲ့ငါတို့ဒီ G Space install လုပ်ပြီးတော့ Google Service တွေကိုစံပြရတော့ကတော့အဆင်ပြေတယ်ဆိုတော့ဒီနေ့ video ကတော့ဒီလောက်ပါပဲနောက်တဲ့ video မှာပြန်ပြီးတွေ့ကြမယ်လေခင်ဗျာ